လုံးပဲမြတ်တာသက်တာတဲ့ဣရိယာပုံများနဲ့တရားကိုယုတိလေးစားစွာနာကြားနိုင်ကြပါပြီ။ဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာတင်ပြီးတော့ဘုရားရှင်ရဲ့ကုသလေတော်ဖြစ်နေထူထူတွင်တွင်ခန္ဓာဉာဏ်ရောက်သစ္စာဆက်အောင်ဆုံးမသွားခဲ့တဲ့ကျေးဇူးတော်ရှင်ဧကမဟာပန္တိတာမိုးကုတ်ဆရာတော်ဘုရားကြီးတာဂိတမြို့အောင်ဆက်ကြမိုးကုတ်ဝိပဿနာဓမ္မရိတ်တာကြီးဤစီဗရာဏနာယကဖြစ်တော်မူသောဧကမဟာကမ္မဌာနာစရိယဘုဒ္ဓစိတ်တော်ယဆရာတော်ဗဒ္ဒန္တဝိမလဗုဒ္ဓိရန်ကုန်မြို့မိုးကုတ်ဝိပဿနာဇဏိဒါရာမအကြောင်းတကြီးဤဦးစီးဗရာဏနာယကဖြစ်တော်မူသောဧကမဟာကမ္မဌာနာစရိယဘုဒ္ဓစိတ်တော်ယဆရာတော်ဗဒ္ဒန္တဇဏိတာလင်္ကာရအစရှိသောဆရာတော်ဘုရားတို့ဤဥပနေသယကိုခံယူလျက်ဘဝတန္တရာအဆက်ဆက်ကအမိအဖဆွေမျိုးညီကိုမောင်နှမမတော်ဘူးသူမြည်သည်မရှိကြလေကုန်သောနကုလမာတာနကုလပိတာမိဟောင်းဖဟောင်းဆွေဟောင်းမျိုးဟောင်းအားလုံးသောတရားနာပရိသတ်အပေါင်းတော်ကောင်းတို့အားဦးဇင်းမြတ်ဉာဏ်မီသမျှပဋိစ္စသမုပ္ပါဒ်သစ္စာ၄ပါးမူတည်ထားပြီးတော့အထူးအပြင်ဟောကြားမယ့်တရားကအင်္ဂုတ္တရနိကေစတုတ်ကနိဗ္ဗာန်ပါဠိတော်၌လာရှိသောအပရိဟာနိယသုတ်တံတရားတော်ဒီနေ့တော့အပရိဟာနိယသုတ်တံတရားတော်နဲ့ကျေးဇူးပြုပါမယ်။ဘာသုတ်တံပါလေ။အပရိဟာနိယသုတ်တံတရား။ဒီသုတ်တံကြီးဟာအမတန်မှကျယ်ဝန်းတဲ့အမတန်မှရှည်လျားတဲ့တဏှာရည်တွင်ပြီးအောင်ခြုံငုံပြီးတော့ဟောရမှာဖြစ်ပါတယ်။နောက်ဒီသုတ်တံကြီးဟာလည်းပဲယောဂီများအတွေ့နေနီးထိုင်နီးကျင့်နီးပွားနီးစာနီတော်နီအိမ်နီမှာအစမကြံရလေအောင်အကုန်လုံးအပြည့်အစုံပါဝင်နေတဲ့သုတ်တံကြီးတစ်ခုဖြစ်ပါလေ။ဒါကြောင့်စကံဝဲရဲ့အစာပိုင်းမှာယောဂီများစကံဝဲတွင်နေရစာရဖို့ကျင့်ရပွားရဖို့ဒီသုတ်တံကြီးကိုစောစောပိုင်းမှာပဲဦးဇင်းများကျေးဇူးပြုပေးมาဖြစ်ပါလေ။ဒီတော့ဒီသုတ်တန်ကြီးကိုဘုရားရှင်ကိုရောမြတ်ကြီးအဘယ်ကဲ့သို့စတင်ပြီးတော့ဟောကြားတော်မူခဲ့ပါသလဲဆိုတော့သတုဟိဘိခဝေဓမ္မေဟိတမနာကတောဘိက္ခုအဘဘောပရိဟာနာယနိဗ္ဗာနတိဝတန္တိကေဘိခဝေယဟန်တော်မြတ်ဥစ္စေတာတို့သတုဟိလေးပါးကုန်သောဓမ္မေဟိတရားတို့နှင့်သမဏာကတောပြည့်စုံသောဘိက္ခုတန္တရာဘိတွေးကြောက်တဲ့ယောဂီပုဂ္ဂိုလ်သည်ပရိဟာနာယမေញံဘူញံနိဗ္ဗာန်မှဆုတ်ယုတ်ခြင်းကအဘဘောမထိုက်တံနိဗ္ဗာနတနိဗ္ဗာန်ဤတန္တိကေဧဝအနိနိုင်သာလျံစရတိလှဲ့လေနေရ၏ခြေသာခြေသမီးတို့တရား၄ပါးနဲ့ပြည့်စုံတဲ့ယောဂီပုဂ္ဂိုလ်တည်းတဲ့မိညာပူညာနိဗ္ဗာန်မှမဆုံးယုံနိုင်ဘူးတဲ့နိဗ္ဗာန်ဤအနည်း၌ကျင်လီကျဆားနေတဲ့ပုဂ္ဂိုလ်နဲ့တူလာပါပြီတဲ့ဆိုလိုသည်ကဘာပြောလဲနိဗ္ဗာန်ကိုအလိုရှိတဲ့ယောဂီသည်တရား၄ပါးနဲ့ပြည့်စုံရတရားဘယ်နှပါးနဲ့ပြည့်စုံရမလဲ
Kadamehi saduhi abelibaru nihumuga. Ida bekawe beku dila tamba no hodi. Eindari edu goda dwaro hodi. Hozane matinu hodi. Sagariya anuyo do hodi. Bekawe andomia uchedaru. Ida iloka nai. Bheku tandara be dwe chaute yogi bogodi. Dila dambano dila ne bhizondi hoti piyami. Neva lojire yogi bogodi awa nambati dila ne bhizongyame. Nambati bane bhizongyame. Now nambane ka. Indari yedu seku sado, indari chau ba daga chau pao tu nai. Kouta dwaro long jong do daga shidi hoti piyame. Namban nika indari long jong yame. Namban nika indari long jong yame. Ayabana bashi dwabale. Namban nika. Namba Nika Abhi Nau Namba Dunga Hozani Sa'ado Asahara Nai Madinyu Adanshi Gutiti Hodi Piyame Namba Dunga Hozani Adanshi Gutiyame Namba Dunga Hozani Now the God number Liga, Sagariyan, Noja Jingo, Anu Yodo, Apama, Atoti, Hoti, Piyame. Number Liga, Yogi Ro, Nale Mugu, Sheshu, Vibyoame, Soye, Noja Tetuare, Sita, Shiyame. Number Liga, Neighbor Yau Chene, Yogi de Yau, Teyabane Bane, Bizon Yame, Liva Nambadiga, Hobby Nambaniga, Hobby Nambadunga, Hobby Nambaliga. Yabane Bavali, Eri Livane Rabjizong, Judame Suye, Yogi Boku Abong Dragondo, Menyam Punyan, Nibangu, Mayana, Umlayana, Tane Bari, Tanga de Angomzin, Tin Lady, the Boba. He goes in Livago, Yamadua Vadine, he goes in Livago, Davazi, Davazi, Biakuro, and me, a Pinin de Goa, a jet away, what Jantoma Pipari. You don't number the Barnett is a woman, eh? The Lanet is a woman, Sura Balule, Catesa, Bakerwe, Baku, the Latamba, no Hoti, Bakerwe, and Omia, which is Daru. Kathisa Bedulayan Beku Dandra Bitwe Jaute Yogi Bogodi Dila Dambano Dila Nimjizondi Hoti Pjedani Yagura Miaji Kurai Mele Di Mele De Amiga Yogi Mia Apigu Chajen Lo Medi Mahoba Yogi Miago Apidea Hojajen Lo Mele De Kati Tu Kamiata Bosa She Malo made it a me bosa. Malo Malo made it a me bosa. Era bosa, I'm you, the market. He do come yard, bosa, little coin. Hey, can we and Omia, which is that will get his abedule? Dila, the Beku Dandra bit, which out there, Yogi Bogudi. Dila dambano dila ne bhizondi hoti chidani. Dila ne bhizong balo lo yamale. Anuma de du vize du baya da dawi. Tamadaya te kadi te kabadi du.
Anuma de tu anenge miya gongo weze tu apjito nai. Paya dadawi behu shule shidi pjiwe. Paya dadawi ngaye bawa hodoka pombo tuwe chongze ye. Chaupwe behu shule shidi pjiwe. Dekhavaretu dekhabodo nai tamaraya kaungzwa saudiwe. Dekhati chenyame. Anenge miya do abhikale gubindo lebe. Ngaye bawa wudoka apongbong tuwe chongzi tate. Chaupwe beji huye mathe mbiro. Dekhaboko longjongzwa saudiya. Edilu saudiya me solusi yen yogi nya tandama. Tila dekhari bhezongdwa bali me. Vipadana lodi atho nira tila dilao lume mathe mbabu lo dalo mayulai bane. Hoye la? Tila tamari benya lo asin shire nega tila bhenne yen tamari benya belo mama bhenne. Chennai mama la? Chennai mama la. Hoda abari burendo tila na abari buredi. Adhoda tila do benyo seite ke gamna vindadi. Vekaita seito nega go tama dhamma na badadi. Abada mano da daman doka na bari mosadi. Hoda uji wunga dwe dwe go abari burendo ma pjejendo pokodi. Dilan dilago na bari buredi pjejendi mami. Adora dilo masinjedo dilashido. Taupinyo binya nedo pokodi. Say take again, say in ye that the Gijan Tamadi go now, when that the Mayashi Nai. Wake it as a don't nick a go. Wake it as a door, Lika do the gong get to piano and do say she do. Nick a go, Matiji do bogudi. Tama Kongswa, Tamanduro Gondayago, Napa that the Mammy and I. Tada manduro gondayago, abada mano mamiya di shido. Toka tandara wodoka jide ma na pari mousati, beroga ma malumyao nai. Hoji wunga adwe dweri ma bizo mu biakwe nire chuyue nire suye eriboko tila le pietabe. Babia dele? Hoji wunga adwe dweri suraga, mi ba chenwo, tada mi chenwo. Kemon jengwo, kemon ma jengwo, meiswe jengwo, saya jengwo, daga jengwo, asa jire, tingalo wara tuk damalare, lu jengwo dihada wujibu ngeribe. Eri wudiyari, dia yuen gong biso yen, dilari bile, dia yuen gong nabe, dilari dia yuen biso yen, tamadi, maya naibu, dilamashire boku, saimanyibu, dilamashire, Same manyi, tamari masibu soyen, pibya sura duragong diago, vero masulu mamien naibu. Pibya sura duragong diago, vero masulu mamien naibu. E pibya guma mamien abu soloshien, pibya ye somya, neipan chandago, vero gama mayan. Tandara uwe nabi debilu sura tandara doka, wotbe male, vero gama. Malum yang naik bule, ayam dengan jiri dengan maji di, wibadana aduk ni dah, wibadana ye asyikan pada kaki dia di lagu, longjong on something yang ni, hawela, di lari malongjong musolusi yang lewe, wibadi darah ni lep sida di dade, bab sida. Every day, that I saw them be them barney, and no long Madayara ladder did. Palada Bali. No long Madayara got betting ladder by the Lembe. They got needed a camuru. They are out of the Achea camuru. Eddie Jacong Chini, my ladder, daddy. Hila long day, no. Now the Niyabhyan lebe Atta Nuvara Vejitinda Dhe Dhe
ဘာဘေးဒီအန္တနုဝါဒီဒီနေပါရဲ့ဗျာအန္တနုဝါဒဘေးဆိုတာကကိုကိုကိုဆွဆွဲတဲ့ဘေးတဲ့လောကကြီးမှာသူတစ်ပါးလိန်လို့ညာလို့ရညာတော်လဲကိုကိုကိုတော့ဘယ်သူမှလိန်လို့ညာလို့မရပါဘူးဗျာလူမှသူမှသိတတ်တဲ့အရွယ်ကလေးကကိုကောင်းတာလုပ်ခဲ့တာလဲကိုသိတာပဲမကောင်းတာလုပ်ခဲ့တာလဲသူတော်ဘာကိုသာလိန်လို့ညာလို့ရခြင်းရမယ်မိမိကိုမိမိတော့လိန်လို့ညာလို့မရဘူးတဲ့ဟုတ်ရဲ့လားမှန်ပါပါဗျာအဲ့ဒီအတ္တနုဝါဒဘေးကြီးကလည်းဘယ်အချိန်လာတတ်တယ်လဲမေးဒီကနေ့အချိန်ကာလို့တရားအားထုတ်တဲ့အချိန်ကာလို့မှဝင်လာတတ်တယ်ဟုတ်လားအဲ့ဒီလိုများဝင်လာပြီဆိုလို့ရှိရင်လည်းပဲရှောင်တိန်ပြည့်ရမယ်ဘယ်ဖြောက်ပြည့်ရမယ်ဘယ်လိုပဲဖြောက်မလဲဆိုတော့ဟိုးငါအာထုတ်နေတဲ့ဟောဒီဝိပဿနာတရားဟာဖြင့်ဝိသနန္တရိယကံနဲ့နိယတမိစ္ဆာဒိဋ္ဌိမှတပါအခြားအပြစ်များကိုငါမေတ္တာဘုရားရအောင်ကြိုးစားလိုက်ရအကုန်ပင်နိုင်ဖြောက်နိုင်တဲ့တရားပဲငါဘာကြောက်เสียရှိသလဲဆိုပြီးတော့တခါတည်းပဲဖြောက်ပြီးကိုတရားကိုစူးဆိုက်ဆိုက်အာထုတ်ရမယ်အဲ့လိုဆိုရင်လွတ်မြောက်ပြီးတော့မေညာဘုဘောင်းနိဗ္ဗာန်မရောက်နိုင်ဘူးလားရောက်နိုင်ပါပါဘုရား။အေးဒီတော့ဒကာကြီးတွေဒကာမကြီးတွေအကောင်းဆုံးကတော့ကိုချင်းသီလလုံအောင်စောင့်ထိန်ထားတာအကောင်းဆုံးပဲ။ဟုတ်လား။အေးအဲ့ဒီသီလကိုဘယ်လိုလုံကျော်အောင်စောင့်ထိန်ရမလဲလို့ဆိုတဲ့အခါကျတော့အနုမတေသူအနေငယ်များကုန်သောဝိဇေသူအပြစ်တို့၌ဘယဒတ္တဝီဘေးဟုရှုလေရှိသည်ဖြစ်၍ဘယဒတဝီငရေဘဝဝဒုက္ခဖုံဖုံတွေ့ကြုံစီရေကြောက်ဖွဲပေးဟုရှုလေရှိသည်ဖြစ်၍သိက္ခာပရိသူသိက္ခာဗုဒ္ဓ၌သမာဒာယကောင်းစွာဆောက်တည်၍သိက္ခတိကျင့်ရမေဧဟံခောဘိကဝေဘိက္ခုသီလသံပန္နောဟောတိဘိကဝေယံတို့မြာဟောเจตတော်ဧဝံခောဤတို့လျံဘိက္ခုတန္တရာဘေတွေးကြောက်တယ်ယောဂီပုဂ္ဂိုလ်သည်သီလသံပန္နောသီလနှင့်ပြည့်စုံသည်ဟောတိဖြစ်ပါ၏အဲ့ဒီလိုဆောင်တိတ်လိုက်လို့ရှိရင်သီလနဲ့ပြည့်စုံသွားတယ်တဲ့ဟုတ်လားနောက်တကနံပါတ်2ဘာနဲ့ပြည့်စုံကဥမာလဲအေးဘာလုံးကြုံရမှာပါလေကတိစဘိကဝေဣန္ဒရိယေသူဂௌတာ ద్వార ောဟောတိဘိကဝေယံတို့မြာဟုခြင်းသာရောကတိစဘဲသူလည်းယင်ဣန္ဒရိယေသူသက္ကုသာသောဣန္ဒရိ6ပါးတကား6ပေါင်းတို့၌ဂௌတာ ద్వార ောလုံးကျုံသောတကားရှိသည်ဟောတိဖြစ်သည်ဣန္ဒရိလုံးကျုံတယ်ဆိုတာဘယ်လိုလဲတနည်းအားဖြင့်ဣန္ဒရိလုံးကျုံအောင်ဘယ်လိုဆောင်ထိရမလဲဒီတော့ဘုရားကိုရောမြတ်ကြီးကိုရောတိုင်းပြန်ပြီးတော့ဖြေလိုက်တာကဣဒဘိကဝေဘိက္ခုသက္ခုနာရူပံဒိဋ္ဌဝါနာနိမိတ်တကာဟိဟောတိနာနုပြဇ္ဇနေကာဟိဘိကဝေယံတို့မြာဟုเจตารဣဒဣသသနာရော၌ဘိက္ခုတန္တရာဘေးတွေးကြောက်တဲ့ယောဂီပုဂ္ဂိုလ်သည်သက္ခုနာသက္ခုပတ္တာရပြဝါသက္ခုဝိညာဉ်ဖြင့်ရူပံရူပယုံကိုဒိဋ္ဌဝါတွေ့မြင်ခဲ့သည်ရှိသောနိမိတ်တကာဟိအဋ္ဌိနိမိတ်ပုရိသနိမိတ်ယူလေရှိသည်နာဟောတိမဖြစ်ရဘူးနိမိတ်တကာဟိယောက်ျားမိန်းမလှမလှဟုအကျံအပြင်ခွဲချ၍မှတ်သားတံခွဲချမှတ်သား၍ယူလေရှိသည်နာဟောတိမဖြစ်ရဘူးအနုပြေဇနဲ့ကာဟိအသေးစိတ်ယူလေးရှိသည်နာဟောတိမဖြစ်ရဘူးအနုပြေဇနဲ့ကာဟိလက်ချေတန်တန်ပြုံးရေဟံဟုပြုံးရေဟံစာသောထင်ရှားသောအမာသားကိုယူလေးရှိသည်နာဟောတိမဖြစ်ရဘူးမှန်ပါဗျာဒါဘာပြောလိုက်သလဲဆိုတော့အစင်းယူပါယုံတစ်ခုကိုတွေ့လို့ရှိရင်နမိတ်မယူပါနဲ့တဲ့အနုပြေဇနဲ့ကဟာလည်းမယူပါနဲ့တဲ့နမိတ်ယူတယ်ဆိုတာဘယ်လိုလဲအမျိုးသားတယောက်ကအမျိုးကောင်းသားတယောက်ကအမျိုးကောင်းသမီးတယောက်ကိုတွေ့လိုက်ရင်ဒါအမျိုးသမီးပဲလို့
ဒိဋ္ဌိနဲ့ဒိဋ္ဌိကာဟလို့ခေါ်တယ်မှန်ပါဗျာဒိဋ္ဌိကာဟတဏှာကာဟဒီလိုရှိမှန်ပါဗျာအမျိုးကောင်းသားတယောက်ကအမျိုးကောင်းသမီးတယောက်ကိုမြင်လိုက်ရင်ဒါအမျိုးသမီးပဲလို့ယူလိုက်ရင်ဒါဒိဋ္ဌိကာဟဒိဋ္ဌိနဲ့ယူလိုက်တာမှန်ပါဗျာဟုတ်ပြီလားမှန်ပါဗျာထို့တူပဲအမျိုးကောင်းသမီးတယောက်ကအမျိုးကောင်းသားတယောက်ကိုမြင်လိုက်ရင်ဒါအမျိုးသားပဲလို့ယူလိုက်ရင်အဲ့ဒါဒိဋ္ဌိကာဟဖြစ်တယ်ဒိဋ္ဌိနဲ့ဆွဲယူမိတယ်အဓိပ္ပာယ်ရောက်အနုပြင်စံနဲ့ကာဟအသေးစိတ်ယူတယ်မျိုးကောင်းသားတယောက်ကမျိုးကောင်းသမီးတယောက်ကိုတွေ့လို့အမျိုးသမီးလို့ဒိဋ္ဌိကာဟယူပြီးတဲ့နောက်ဆံမင်းလေးရဘယ်လိုနှစ်ဖူးလေးရဘယ်လိုနာရန်လေးရဘယ်လိုမျက်ခုံးလေးရဘယ်လိုမျက်လုံးလေးရဘယ်လိုနှုတ်ခမ်းလေးရဘယ်လိုသွားလေးရဘယ်လိုကိုယ်လုံးကိုယ်ဟန်လေးရဘယ်လိုလက်ကလေးရဘယ်လိုခြေထောက်ကလေးရဘယ်လိုပြုံးပုံလေးရဘယ်လိုရည်ပုံလေးရဘယ်လိုဆိုပြီးအသေးစိတ်တစ်ခါတည်းထင်ရှားတဲ့အမှန်သားတွေယူကုန်မှန်ပါပါအဲ့ဒါဆိုလို့ရှိရင်တဏှာကာဟမှန်ပါဟုတ်ပြီလားမှန်ပါအမျိုးသားလို့ယူလိုက်ရင်ဒိဋ္ဌိကာဟဒါနည်းအမျိုးသမီးကအမျိုးသားကအမျိုးသမီးလို့ယူလိုက်ရင်လေဒိဋ္ဌိကာဟအဲ့ဒီမှာအသေးစိတ်အနုပြင်စံနဲ့ကာဟအသေးစိတ်ယူလိုက်မယ်ဆိုရင်တော့တဏှာကာဟတဲ့ဟုတ်ပြီလားအဲ့ဒါလို့တဏှာကာဟယူလိုက်ပြီဆိုရင်ဟောဒီဇဘိုင်းမှာကြည့်တဏှာလာရင်တဏှာပိစေယအဲဆွဲလာမှုတွေဖြစ်ကြရောအဲဆွဲလန်းမှုဖြစ်ပြီဆိုလို့ရှိရင်ဆွဲလန်းလို့မကဆွဲလန်းတဲ့အခါကျတော့ဟောကာယကံဝစီကံမနောကံဆိုတဲ့ကံတွေနဲ့မှားယွင်းကုန်ရောမှန်ပါပါဘုရားဟုတ်ရဲ့လားအဲ့တော့ကံမြောက်မသွားသေးဘူးလားမှန်ပါပါအဲကံမြောက်သွားတော့သမှုရိယသစ္စာဖြစ်တယ်ပေါ့မှန်ပါပါဟုတ်ပြီလားအေးဒီနေ့ဒကာကြီးတွေဓမ္မကြီးတွေကမ္ဘာလောကကြီးဒုက္ခများနေတာအဲ့ဒီဂါဟတရားတွေနဲ့ဆွဲယူနေလို့မှန်ပါပါဘုရားဒိဋ္ဌိဂါဟနဲ့လည်းပဲဆွဲယူတဏဂါဟနဲ့လည်းဆွဲယူတယ်တဲ့တကယ်စည်စည်းကတော့ညာနဲ့ဆင်ခြင်ကြည့်လိုက်တော့အမျိုးသမီးမဟုတ်ပါဘူးခန္ဓာ၅ပါးမျိုးသမီးလားခန္ဓာ၅ပါးတို့တူပဲအမျိုးသားလားခန္ဓာ၅ပါးအချင်းချုံလိုက်တော့ဘာနဲ့ပါတကယ်ကြီးတွေတကယ်မကြီးတွေရှိတာကခန္ဓာ၅ပါးယုံနာနှစ်ပါးကိုသိနေတာကယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတော့ဒိဋ္ဌိမဖြစ်သေးဘူးလားဖြစ်ပါရဲ့ဗျာအဲ့ဒါဒိဋ္ဌိကာဟဖြစ်တာမှန်ပါဟုတ်ပြီလားမှန်ပါအဲ့ဒီခန္ဓာ၅ပါးယုံနာနှစ်ပါးလို့မသိတဲ့အတွက်ဒိဋ္ဌိကာဟဖြစ်တဲ့ဒိဋ္ဌိကာဟဖြစ်ပြီးတဲ့နောက်မှာအနုပြင်စံနဲ့ကာဟအသေးစိတ်လေးယူလိုက်ကြရောတဏ္ဍာကာဟဖြစ်ပြီဟုတ်လားမှန်ပါတဏ္ဍာကာဟဖြစ်ပြီတဏ္ဍာဟဖြစ်ပြီဆိုရင်ပဋိစ္စသမုပ္ပါဒ်ပြတ်တော်မာလာဆက်သွားတော်မူဆက်သွားပါပါဘုရားရှင်းသာတော်ဒီလိုနဲ့ဆက်သွားပါပါပါဘုရားဒါကြောင့်မလို့အဲ့ဒီလိုဂါဟမဖြစ်အောင်ဉာဏ်လေးနဲ့ဘယ်မှာလဲအမျိုးသမီးခန္ဓာ၅ပါးကြီးပါပါဘုရားဟုတ်လားပါပါဘယ်မှာလဲအမျိုးသမီးအချင်းချင်းလိုက်တော့ယုံနေနံဘယ်မှာလဲအမျိုးသားခန္ဓာ၅ပါးကြီးပါအချင်းချင်းလိုက်တော့ဗာနဲ့ပါဘုရားအဲ့ဒါလိုသိလိုက်တော့ဒိဋ္ဌိကာဟဖြစ်သေးလားဖြစ်ပါပါဘုရားမဖြစ်တော့ဒီခန္ဓာ၅ပါးယုံနံတရားဟာလည်းပဲဖြစ်ပြီးပြီးနေသလားပြည့်နေဖြစ်ပြီးပါဘုရားအဲ့ဒီယုံနံဖြစ်ပြက်ကဗာသေစာဘုရားသေစာပါဘုရားသိတဲ့ဉာဏ်ကသေစာပါဘုရားအဲ့ဒါလိုသိလိုက်ဒီနဲ့တပြိုင်တည်းတဏှာနဲ့ကိုဒကာကြီးတွေခင်နာမင်နာလာအောင်မလားတဏ္ဍာကာဟသေးတာပေါ့မှန်ပါပါဘုရားတဏ္ဍသိရင်ဆွဲလန်းတဲ့ဥပါဒံကောသိနေပါလေခင်ဗျာအထုတ်တဲ့ကံတွေကောသိနေပါလေခင်ဗျာဘာသစ္စာသေးသွားသိနေပါလေခင်ဗျာသမုဒိယကြောင့်ဒုက္ခတွေဖြစ်ရတာသမုဒိယလည်းချုပ်ကြရောဒုက္ခလာသေးလားဒုက္ခမလာတဲ့နေရာဘာသစ္စာသိနေပါလေခင်ဗျာနမိယူလို့လားမယူလို့လားယူလို့ပါခင်ဗျာအေးမယူလို့ဒီမျက်စိပေါက်ကနေဒီကာဟရိယဖြစ်တာဟုတ်လားမျက်စိနဲ့အဆင့်မြင်လိုက်ရင်ဟောအဲ့ဒါကိုယောက်ျားလို့ယူလိုက်တယ်တပြိုင်တည်းတည်းအဲ့ဒါဒိဋ္ဌိကာဟအမျိုးသမီးလို့ယူလိုက်တယ်တပြိုင်တည်းတည်းဒိဋ္ဌိကာဟအဲအမျိုးသားကအမျိုးသမီးကိုခင်တယ်အမျိုးသမီးကအမျိုးသားခင်တယ်ဆိုတော့တဏ္ဍကာဟမျက်စိပေါက်ကနေပြီးတော့ဒီကားလေးမဆောင်သေးတဲ့အတွက်ဒိဋ္ဌိတို့တဏ္ဍတို့မာနတို့အစရှိသည်တွေဝင်လာတာစက္ကုံတရေစောင့်စည်းလို့လားမစောင့်စည်းလို့စောင့်စည်းလို့ပါဗျာဒ
အပြင်ညံလေးနဲ့ဆောင်းစည်းမှရမယ်ဘာနဲ့ဆောင်းစည်းရမလဲအေးညံနဲ့ဆောင်းစည်းရမယ်ဒီလိုစင်ကြီးလို့မှမရနိုင်သေးပါဘူးဆိုရင်နောက်တစ်ဆင့်တက်ခန္ဓာကိုယ်ကြီးကိုတခါတည်းခွဲစိတ်ကြည့်ပလိုက်ရမှန်ပါဗျာမလုပ်ပြရခွဲစိတ်ကြည့်ရပါဗျာယောဂီတို့ခန္ဓာကြီးဒီဆောက်ထားဖို့ဘုရားဟောအဓိနံငရံကတ္တမန္တလောဟိတာလေပနံယထဇရာသံမိစုသမာနောမေခောသာဩဟိတောအဓိနံ300သောအယုရုကိုနာရုဝိနာတံ900သောအကျောတို့ဖြင့်ခြိတုပ်ဖွဲ့နှောင်လျက်မန္တလောဟိတာလေပနံအတအသွေးတို့ဖြင့်လိမ့်ကြံခြင်းရှိသောငရံခန္ဓာအိမ်ကြီးကိုကတ္တံဆောက်လုပ်၍ထားပါ၏ယောဂီတို့ခန္ဓာကိုယ်မှာအယိုးပေါင်းက300လောက်ရှိပါတဲ့တဲ့အယိုးပေါင်းက300ပါပါအကျောပေါင်းကလည်း900လောက်ရှိအကျောပေါင်းကဘယ်လောက်ရှိ900ပါပါတာတိပေါင်းကလည်း900လောက်ရှိအဲ့ဒီအယိုး300ကိုထောင်ပြီးတော့အကျော900နဲ့ခြိတုပ်ဖွဲ့နှောင်လိုက်လို့ရှိရင်အိမ်ကြီးတိမ်အကျမ်းမြင့်ဆောင်ပြီးသားလို့ဖြစ်သွားအဲ့ဒီမှာသားတိပေါင်း900နဲ့ပိတ်ဆိုပြီးတော့အသွေးအသားတွေနဲ့လိမ့်ကြံလိုက်လို့ရှိရင်ခန္ဓာအိမ်ကြီးအကြမ်းမြင်ပြီးသွားမှန်ပါပါလောကအိမ်ကြီးဆောက်လို့ပြီးတဲ့အခါကျတော့အိမ်နဲ့ပရိဘောဂတွေမထည့်ဘူးလားထည့်မှန်ပါပါဆက်ပွဲတို့ကလတိုင်းတို့ဘီးတို့အစရှိတဲ့ကလပရိဘောဂတွေမထည့်ဘူးလားမှန်ပါပါအေးထည့်တယ်လို့ပဲတဲ့ဒီခန္ဓာအိမ်ကြီးပြီးသွားတဲ့အခါကျတော့လေပရိဘောဂတွေထည့်ဖို့ဘယ်လိုပရိဘောဂတွေထည့်တယ်လဲမေးတော့အတ္တိအမသမိကာယေကေတာလောမနခဒန္တာတသောမန္တနာရုအတ္တိအတ္တိမိန်ဇံဝကံဟရယံယကနံကီလောမကံပိယကံပပတံအန္တန္တကုဏဥရရိယံကရိတံမတ္တလုံကံပိဋ္တံသေမံဘုဘောလောဟိတံသေတော်မီတော်အတုဝတခေလောသင်္ကဏိကာလတိကာမုတ်တံ30နဲ့ယောဂီတို့ခန္ဓာပွဲစည်းထားတာအဲ့ဒါတွေပဲပါဠိတွေဆိုတော့မသိဘူးဗောမြန်မာလိုပြန်ကြည့်ဦးဝင်းကမြန်မာပြန်မယ်ယောဂီတို့ကဘယ်အရာများ32ခုထာတာတွေရဘယ်ခုထာတာများခင်းစရာမင်းစရာပါတယ်လဲဆိုတာညံတဲ့ဝိပန်ဆံပင်မွေးညင်းလက်သီးခြေသီးသွားအကျော်အယုချင်းစီအညို့နှလုံးအမြင့်အပြင်အဆုံးဥမဥသိအစာသည့်အစာဟောင်းဥနောက်တိချေတလိပြီးသွေးချွေးအစီကဲမြက်ရည်စီကြီးတန်တွေးနှာအစေးကျင်ငယ်30နဲ့ဘဏကုထာသတာယာစရာပါလဲမပါပါဘူးအတုပပဲပါမှန်ပါပါအဲ့ဒါသူ့နေရာတကြခန္ဓာကိုယ်ထဲထည့်လိုက်ပေါ့ဗျာမှန်ပါပါဆံမင်းနေရာမှာဆံမင်းလေးဆိုင်မွေးညင်းနေရာမှာမွေးညင်းလေးဆိုင်လက်သေးနေရာမှာလက်သေးလေးတက်ပေါ့ခြေသေးနေရာခြေသေးလေးတက်အထဲထဲလည်းဒီလိုပေါ့ဗျာအကုန်လုံးပေါ့အဲအဆုပ်နေရာမှာအဆုပ်အသေးနေရာမှာအသေးနှလုံးနေရာမှာနှလုံးကြောက်ကနေရာမှာကြောက်ကဦးနေရာမှာဦးအစာအိမ်နေရာမှာအစာအိမ်စသည်ဖြင့်အကုန်တက်လိုက်ပေါ့ဗျာအဲတက်လိုက်တဲ့ခါကျတော့မှဒီထဲမှာငုတ်တုတ်ကြီးတွေဖြစ်လာပါပါဘုရားဟုတ်ရဲ့လားဘုရားဒါဖြင့်ခင်ဗျားတို့ခန္ဓာကြီးသုဘလားအသုဘအသုဘပါဘုရားအပုတ်တွေစုပေါင်းဖွဲ့စည်းထားတဲ့အသုဘအယိုးစုအပုတ်ပေါင်းကြီးလို့ဆင်ញင်လိုက်ပေါ့ဘုရားဒကကြီးတွေကဒကမကြီးတွေကိုမြင်ရင်ဘယ်လိုဆင်ញင်မဲအသုဘအယိုးစုအပုတ်ပေါင်းပြန်ဆိုသားမအသုဘအယိုးစုတို့တို့ပဲဓမ္မကြီးတွေကဓမ္မကြီးတွေမြင်ရင်လည်းဘယ်လိုဆင်ញင်မလဲအာသုဘအယောသုဘဒါပဲကြီးတာပဲဟုတ်ပါပါဘုရားအဲ့ဒီတည်းလဲခိုင်တာမြဲတာတခုမှမပေါ့ဟုတ်ပါပါဘုရားဟုတ်ရဲ့လားဟုတ်ပါပါအဲ့ဒါယုတ်တရားတွေပေါ့ဗျာနန္တရားလေးနဲ့တွဲလိုက်တော့မှလှုပ်ဖြစ်လာတာပေါ့ဟုတ်ပါပါဘုရားဟုတ်တယ်မဟုတ်လားလှုပ်ဖြစ်လာတော့အဲ့ဒါကိုပဲသမုတ်ပြီးတော့လူရဲ့နတ်ရဲ့မြမရဲ့ဒီလိုမဟုတ်လားအဘိယေလူနဲ့မြန်မာတတဝါခန္ဓာတွေဟာသုဘလားအသုဘလားအသုဘပါဘုရားအသုဘအယိုးစုအပုတ်ပေါင်းကြီးလို့ဆင်ញင်စမ်းပါဘုရား
ဘယ်လိုဆင်ញင်မလဲအာတုပါယောသူအပုပ္ပံပြန်ဆင်ញင်ကြည့်ပါဦးအာတုပါယောသူအပုပ္ပံအဲ့ဒါလို့ရှိရင်တဏ္ဍာဟဒိဋ္ဌိဃာဟတွေသိတာပဲဟုတ်ရဲ့လားတခါတော့ငါအမျိုးကောင်းသားတယောက်နဲ့အမျိုးကောင်းသမီးတယောက်ဇနီးမောင်နှံနှစ်ယောက်ရှိကြတဲ့လေနဲ့မရရှာနဲ့သွားဆိုသလိုပဲတနေ့တာနဲ့ကြတော့အခိုက်လေမသိတော့ရံဖြစ်ကြရံဖြစ်တော့ဒကာကြီးကဒကာမကြီးသပင်ဆွဲတယ်ပြီးကြောကုန်ဘုံဘုံဘုံနဲ့ထူတာထူတဲ့အခါကျတော့ဒကာတဲ့ဒကာမကြီးကစိတ်တွေဆိုအမလေးဖြစ်မှဖြစ်ရလေချင်းဒါဘာသဘောလဲပေါင်းသင်လာတာကြာခဲ့ပြီဒီလိုအပြုမှုမျိုးတခါမှမတွေ့ဘူးမကြုံဘူးဟိုတွေ့ဒီတွေ့ပေါ့သွေးပြီးတော့အင်းဒီနဲ့နေလို့တော့မဖြစ်ဘူးအမေဆင်းမယ်ဆိုပြီးတော့ဆင်းတာဆင်းတော့တကကြီးကလည်းစိတ်တူတူနဲ့ပြောလိုက်တယ်ဆင်းပြဆင်းပြဘယ်လိုပြောလိုက်ဆင်းပြဆင်းပြအဲ့ဒါဟိုကလည်းပဲအထုတ်ပိုက်ပြီးစောင်းစောင်းနဲ့ဆင်းသွားအမေအိမ်ကိုတော်လန်းခီးကဖြတ်တန်းပြီးသွားရတော့တော်တဲ့ရောက်တော့သစ်ပင်ရင်တခုမှယဟန္တာအဲမထေကြီးတပါအဲ့ဒါတရားအထုတ်နေတာဟုတ်ပါဘူးမထေကြီးပါပါလို့အဲ့ဒါဒကမကမထေကြီးတွေ့တော့သူကပြုံးပြလာတယ်ဗျာဒကမကဘာလုပ်ပြပြုံးပြပါဗျာပြုံးပြတော့ရည်လိုက်ပြုံးလိုက်တဲ့အခါကျတော့ဗဇက်ကဘာပေါ်သွားဘာပေါ်သွားပါအသားလားအယိုးလားအယိုးပါဗျာအဲ့ဒါမြင်လိုက်ဒီနဲ့ဒီပိုင်းနဲ့တဲ့မထေကြီးဟာအာသူဘာအယိုးစုအပုပ်ကောင်ကြီးဟဲ့လို့ဆင်ခြင်ပလိုက်တာအမျိုးသမီးမပါဘူးဟုတ်ရဲ့လားအဲ့တော့သူပြုံးဘလောက်ပဲပြုံးပြပြမထေကြီးမှာဒိဋ္ဌိကာဟတဏ္ဍကာဟဖြစ်သေးသလားဖြစ်ပါဘူးခင်ဗျမဖြစ်တော့အဲ့ဒါပြုံးပြလို့မရတဲ့အဆုံးကြတော့မှသူရှေ့ဆက်သွားနောက်တက္ကကြီးကလည်းတောင်းလောက်ကြတော့စဉ်းစားအင်းဒကမရှင်းသွားတော့လည်းပဲပြင်းတင်းတင်းပဲနော်တဲ့မဲအဲ့တော့လိုက်ပြီးတော့ခေါ်မှပါပဲသူ့အမေရောက်သွားမှဆိုအခေါ်ရပြောရခဲ့နေမယ်အခုနေလိုက်ရင်လမ်းမီလို့ရှိရင်လမ်းလောက်ပြန်ခေါ်ရတာကတော့ဘယ်လိုပဲပြန်ခေါ်ရခေါ်ရပေါ့လိုက်မှာပဲဆိုပြီး तू ကလည်းလိုက်လာတာပါဘုရားအခုနမထေကြီးနဲ့ तू လည်းမတွေ့ဘူးလားတွေ့တွေ့တဲ့အခါကျတော့မိတယ်အရှင်ဘုရားစောစောလုံးကစောစောလုံးကဒီလမ်းကနေပြီးတော့အမျိုးသမီးတယောက်များသွားတာမတွေ့လိုက်ဘူးလားဘုရားလို့မမေးဘူးလားအဲ့ဒီမှာမထေကြီးပြန်ပြောလိုက်တဲ့သကလုံးသိမ့်မဖို့ကောင်းဟေးတကအမျိုးသမီးလားအမျိုးသားလားဘာလားညာလားတော့မသိဘူးကွဟောဤနာကအယိုးစုကြီးတခုတော့ခေါက်ကဲခေါက်ကဲနဲ့သွားလေရဲ့ကွမရေကြီးကအဲ့လိုရှင်ရှင်ထားလိုက်တာလေဒိဋ္ဌိကာဟတဏ္ဍကာဟတွေလာသေးလားအယောင်ကြီးတို့လည်းဒီလိုရှင်ရှင်လိုက်ဒိဋ္ဌိကာဟတဏ္ဍကာဟပဲပြီးသားဖြစ်တာပေါ့ဟုတ်တယ်မလားအေးအဲ့ဒီလိုမှမရှင်ရှင်ဘုပ္ပဆိုရင်အမျိုးသမီးပဲအမျိုးသားပဲလို့သွားပြီးတော့ဆွဲလိုက်ရင်ဒိဋ္ဌိကာဟဖြစ်ပါလိမ့်မယ်။မှန်ပါပါဗျာ။အသေးစိတ်ယူမိလို့ရှိရင်ဖြစ်တဏ္ဍကာဟတွေဖြစ်ပေါ်ပြီးတော့လာပါလိမ့်မယ်။မှန်ပါပါဗျာ။ယတ္ဝရိကရဏမေနံသက္ကုံတရိယံအတံဥဒံဝိဟရန္တံအဘိဇာဒေါမနတပါပကအကုသလဓမ္မအနဝသဝိယုံယတ္ဝရိကရဏံယတ္ောအဓိကရဏံအကျဉ်သက္ကုံတရေကိုမဆောင်စည်းခြင်းတည်းဟူသောအကြောင်းကြောင့်အတံဥဒံသက္ကုံယတ္ဝရိကရဏမေနံသက္ကုံတရိယံသက္ကုံတရိယံသက္ကုံတရေကိုအတံဥဒံမဆောင်စည်းသည်ဖြစ်၍ဝိဟရန္တံနေသောအေနံဘိက္ခုံတို့ယောဂီပုဂ္ဂိုလ်ကိုအဘိဇာဒေါမနတအဘိဇာဒေါမနတဟုဆိုအပ်ကုန်သောဘာပဲကယုတ်မှကုန်သောအကုသလဓမ္မအကုသိုလ်တရားတို့သည်အနဝသဝေယုံအနုအာသဝေယုံအဖန်တလဲလဲနှိမ့်ဆက်ညင်ပန်းကုန်ကြ၏မှန်ပါဗျာအေးအဲ့ဒီလိုသက္ကုံတရေအစရှိတဲ့ဒွါရတွေကမှလုံးလုံးအောင်မစိတာဘူးဆိုလို့ရှိရင်ခုနတဏ္ဍမာနဒိဋ္ဌိအစရှိတဲ့ကိလေသာတရားတွေကဝင်လာပြီးတော့အဲ့ဒီတရားတွေကကိုယ်အပယ်လေးပါးနဲ့ဆွဲသွားလိမ့်မယ်တဲ့အဘယ်လေးပါးနဲ့ဆွဲသွားပြီးတော့နှိမ့်ဆက်ဖြစ်စည်းလိမ့်မယ်။မှန်ပါဗျာ။ဒါကြောင့်မလို့အဲ့ဒီဂါဟတွေမယူမိရရဲ့လေအောင်ဒိဋ္ဌိဂါဟတဏ္ဍဂါဟမယူမိရလေအောင်နံပါတ်1နမိတ်မယူပါနဲ့။မှန်ပါဗျာ။ဒါမျိုးသားပဲဒါမျိုးသမီးပဲလို့
နမိတ်မယူပါနဲ့နမနေအနုပြင်စနဲ့ကဟအသေးစိတ်မယူပါနဲ့ဘယ်လိုမယူပါနဲ့မယူပြီးအောင်မယူမိအောင်ဘယ်လိုကြံဆောင်ရမလဲဘယ်လိုကြည့်ဆောင်ရမလဲဆိုရင်ပရမရှင်အနေနဲ့အမျိုးသားမဟုတ်ပါဘူးခန္ဓာ၅ပါးယုံနာ၅ပါးအမျိုးသမီးမဟုတ်ပါဘူးခန္ဓာ၅ပါးယုံနာ၅ပါးအဲ့ဒီလိုရှင်ရှင်လိုက်ဒီနဲ့ဒီပိုင်းတဲ့ဒိဋ္ဌိကဟသေးသွားတယ်အဲ့ဒီလိုနမိတ်မယူလို့ဒိဋ္ဌိကဟသေးပြီဆိုရင်အနုပြေဇနဲ့ကဟလည်းမလာနိုင်တော့အဲ့ဒီလိုဆိုရင်တဏ္ဍကဟလည်းမသေးဘူးလားသေသွားသေသွားတယ်ဟုတ်လားအဲ့ဒီလိုဆိုရင်အကုသိုလ်တရားတွေကလောဘဒေါသမောဟမာနဒိဋ္ဌိအစရှိတဲ့ဟုတ်လားတရားတွေကကိုယ့်ကိုအပယ်လေးပါးသို့ပို့ဆောင်ပြီးတော့နှိပ်စက်ဖြည့်ဆည်းလို့ရအောင်မလားမရပါဘူးတဲ့ဒါကြောင့်မလို့နမိတ်မယူပါနဲ့ဟုတ်ပြီလားဟုတ်ပါပါဘုရားဧဝံခောဘိက္ခဝေဧဝံခောဘိက္ခဝေဘိက္ခုအိန္ဒရိယေသူဂௌတ္တတော်တော်ဟောတိဘိက္ခဝေယဟန်တော်များဥစ္စာတို့ဧဝံခောဤသို့လျင်ဘိက္ခုတန္တရာပေတွေးကြောက်တဲ့ယောဂီပုဂ္ဂိုလ်သည်အိန္ဒရိယေသူသက္ကုစာသောအိန္ဒရေ6ပါးတကား6ပေါင်တို့၌ဥပဒေအခုပြောခဲ့တာကတော့မျက်စိပေါက်တစ်ပေါက်ကိုပြောခဲ့ပါတယ်နော်နာပေါက်နှာခေါင်းပေါက်လျာပေါက်ကိုယ်ပေါက်စိတ်ပေါက်တွေလည်းဒီတိုင်းဆင်ញင်ရမှာပဲเนาะအဲ့ဒါလေးအကုန်ချက်ပြောနေရင်အချိန်နေမလောက်တော့ဘူးသေးသွားမယ်ဟုတ်ရဲ့လားအိန္ဒရိယေသူသက္ကုစာသောအိန္ဒရေ6ပါးတကား6ပေါက်တွင်၌ဂௌတ္တတော်တော်လုံးကြုံသောတကားရှိသည်ဟောဒီဖြစ်ပါပေ၏အဲ့ဒီလိုနမိတ်မယူမိကြဘူးဆိုလို့ရှိရင်တော့သက္ကုဓာရသက္ကုံတည်းလုံးကြုံပါပြီတဲ့ဟုတ်လားအဲ့ဒီလိုလုံးကြုံပြီးတဲ့နောက်မှလည်းပဲနံပါတ်3ကဘောရှင်ဤအတိုင်းအရှိကိုသိရမယ်ပါတဲ့ဘောရှင်ဤအတိုင်းအရှိကိုသိရပါပါဗျာကထင်စဘိက္ခဝေဘိက္ခုဘောဇဏီမတ္တညုဟောတိဘိက္ခဝေအနုမြာဝုချက်သာတို့ကထင်စဘယ်သို့လည်းယင်ဘိက္ခုတန္တရာပေတွေးကြောက်တဲ့ယောဂီပုဂ္ဂိုလ်သည်ဘောဇနေစာအပ်သောအစာအာဟာရ၌မတ္တညူအတိုင်းရှိကိုသိသည်ဟောတိဖြစ်သည်။ဘောဇီဤအတိုင်းရှိသိရမယ်ဆိုတာဘယ်လိုလဲ။ဣဒဘိက္ခဝေဘိက္ခုပဋိသင်္ခာယောနိသောအာဟာရအာဟာရေတိနေဝတဝါယနမန္တယနမန္တနာယနာဝိဟုသနာယယာဝတိဝဣမတကာယတာတိတိယယပနာယဝိဟိန္တုပရတိယမြမစရိယနှုတ်ဃာယဣတိပုရဏိသဝေရဏံပတိဟင်္ခာမိနဝင်္စဝေရဏနာဥပါတိတာမိယတရာစမေဘဝိတ္တိအနဝေဇာတာစဖာတုဝိဟာရောစာအဲ့ဒါကိုယောဂီများနားလည်လွယ်အောင်လို့ဟုတ်ဥပဒေတို့ဇာတင်ခဲ့ဘူးတဲ့မန္တလေးမြို့မဟာဝိတ္တရာရာမဆရာတော်ဘုရားကြီးကကဗျာတီကုံနှုံးဖွဲ့ပြီးတော့ဆုံးမတော်မူထားပါတယ်မှန်ပါပါဘုရားအဲ့ဒီကဗျာကတော့ယောဂီများရပီးသားပါပဲဆိုလိုက်စမ်းပါဤသီစာပွဲဤသီစာပွဲမေမေကိုပါဠိကိုမြန်မာပြန်ကဗျာလောက်ထားတာပါပါဘုရားအဲ့ဒါကိုယောဂီတို့ထိုးတဲ့နာရှင်အောင်ပြောကြသူဆိုရင်ဟောစဉ်အာဟာရသုံးဆောင်တဲ့အခါမှာတဲ့ငါသည်ဤဆွမ်းအစာရှိသောအာဟာရတို့ကိုရွာသူသားငယ်တို့ကဲ့သို့မြူတူပျော်ပါဖို့ရန်စားရလေဟုတ်ပါဘူးငါဟုတ်ပါဘူးလို့ဆင်ញင်ရမယ်နော်နောက်တကလက်ဝိလက်ပန်းသည်တို့ကဲ့သို့အိမ်ဗလာတွေပြည့်ဖြိုးဖို့ရန်စားတာလေမဟုတ်ပါဘူးဗျာမဟုတ်ပါဘူး
Now the gun and window ghetto. La ba ye sin be pujing at those on me where I lay. Now the gun, Jonama Kaji de ghetto. I hear a sin, a be a be pujing at those on me where I lay. Maho Babu. I mean, Babu, fellow, you were dead dinner, those on Yamalay. Talibuane, Puezi Dare, Hori Kanaji, Harama, Messiah, Piesi Guama. That be Hara Titiga. Tatawago, Haranga song. Harama, Mamiwaya, and Talibuane, Puezi Dare, Kanaji, Piesi Maduam Ladwam. Why, Yogido, Aku Adon, Diari, Adolu Yabau. Hello, Hori Daliban, Puezi Dare, Kanaji. Yes, see, Madwazi Jinjunga, Ari Harago, don't song me way by. Now, then, it doesn't have your masseria, make up your masseria, we go. Tan sound nine buya, and Lunga, Jin sound nine buya, and Lunga, don't song me way by. You know, doesn't have your masseria, make up your masseria, Zurale, Sadam, Banido, Bamamati Mazuare, Toro Malaydo. We bought the Nadia, this Adia, you go Naja, Bwamia, Ato, Naimbazi, Ajunga, don't sound me way by E. Obila. Now they got Widena, Homie, Widena, Adidi, Mapi, Bozi, Jinjunga, don't sound me way by E. Harama, Mamuaya, Bumu, she said, Tajua, Donga, Lamezuya, oh, she said, don't have Pika Buddha, Lena Yoga, Saji, Yoga, Homie, Gale, Talan, and eh. My people did a yoga at the Diale, at the Pane, people lane, every yoga, people, busy labi, so yeah. I go to Rogonu, I don't need a day, I don't go Yava. I don't hurry, yoga, home yoga, at the day, my people, the day, at Junga, we wear those on my e. Now the Jenga, Salam, Mutte, Mugu, Pei, Chow, Yong, Alunga, Dalile, those on me wear by e. အဲ့ဒီလိုဆင်းရဲဆာရမယ်အဲ့ဒီလိုမှမဆင်းခြင်းပဲနဲ့တတိလဲလို့သုံးဆောင်လိုက်မယ်ဆိုရင်ဤနာပရိဘောကတဲ့စာကျွေးတင်သွားတတ်ပါတဲ့ဟာတင်သွားတတ်ပါလို့ပါတယ်ပါတယ်သူတော်ဝါစေရနာသုံးနံပြတ်ထမ်းပြီးတော့လူတန်းနဲ့ဆောင်းကောင်းတွေကိုပေးဆွဲကနာမဆင်းခြင်းပဲနဲ့လောလောဘတနာနဲ့သုံးဆောင်ပြီးဝဲလိုက်ရင် Ina Pribhoga, Sajwe Tendwada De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  Sajwe Ngwe Be Salu Yare Jwe Miu Moho Bu Loka Jwe Lo Sajwe Ngwe Be Salu Yare Jwe Miu Ho Ye La Tandara Ma Khanda Ne Sayare Jwe Bia Chau Siya Ma Gong Me Ula Eh Alu Chen Alu Mare Ema Eh, what did you do? Pipido, Alane, I can say that day, Twisaya that day. What did you do? Pipido, Allah, Young Gambido, Manangoni, Young Gambido, Twisaya that day. Hobila. I don't any little treaty, my Lumio Bazi Jinjunga, Guna Gotalu, singing Beaton Song Yam, eh? Gani Abu Leven, Messinia Mene, Loma Dota, Moa, the Yari name, Salame, Suyene, Barazi Gambali, Roji. Azoama, then Joame, so ye, Alayan, the young, young, tall, long, needed, than we get ye, that don't be that don't ye say, you chant either Lube. Chow say, I gone like that. Madidoa or Madidalusa, Hidia Nayalo, Dide, Caro, Yogido, Senior Move, Yugo, Mamevane. Oh, hella. He down it, did a gajaro. Oh, do you do it? Do they so massave and a covers and a gozit? Wow, where's Abby? I don't know. Say good boss, yeah, she did. No, Eddie Lule, Maniababu, Aluma. Aludaga Lumari, Leve Jesus, Sabida Pibade Akareba, Mateji Devane, Bamaning a little about Dojo Mother in Dunga the day. Bamaning a liga, Song Andre, Ona Iwes and I love Bianca, Sosa Melodro, Mateji, I learned that he be there.
အရှင်သာမဏေသင်ဆုံးစားတဲ့အခါရှာအပူမလောင်စေနဲ့နော်ဒီတော့ကိုသာမဏေငယ်လေးရစဉ်းစားတယ်ခလေးဆိုတော့မစဉ်းစားညံညံသေးသေးတဲ့အခါကျတော့ညံနှုတ်သေးတဲ့အခါကျတော့ तू ကစဉ်းစားအင်းမထေကြီးဆုံးနေဟင်းနေအေးနေတာလဲ तू သိပါရဲ့သားနဲ့ဆုံးနေဆုံးရင်းနေအေးနေတာလဲ तू သိပါရဲ့သားနဲ့ဘဲအတွက်ကြောင့်များငါရှာပူမလောင်စေနဲ့လို့မိန်ချမ်းရပါလိမ့်မလဲလို့ဒါလို့စဉ်းစားနေတဲ့အချိန်ကမထေကြီးကသိတော့ထပ်ပြီးတော့မိန်လိုက်တယ်ငါရှင်သာမဏေရှာအပူမလောင်စေနဲ့ဆိုတာထမင်းဘူးဟင်းဘူးပြောတာမဟုတ်ဘူးငါရှင်ကိလေသာအပူတွေမလောင်စေနဲ့ပြောတာဩမှတ်သားဖို့ကောင်းလိုက်တာနော်ဟေးကိလေသာအပူတွေမလောင်သေးနဲ့လောဘအပူဒေါသအပူမောဟအပူမာနအပူဒိဋ္ဌိအပူတွေမလောင်သေးပဲနဲ့စားရမယ်လို့ဆုံးမတာမှန်ပါပါခုနမန်ရစ်ပြီးတော့စားမယ်ဆိုရင်မာနတွေနဲ့စားတာပေါ့မှန်ပါပါလောလောဘနဲ့ကောင်းလိုက်တာကောင်းလိုက်တာစားရင်လောဘနဲ့စားလောဘမီးလောင်မိမိမကြိုက်တဲ့အာဟာရရှားပေါ်တင်ပြီးတော့မကျေနပ်တော့ဒေါသမီးလောင်တရားမစင်ခြင်းပဲတတိလဲလို့သုံးဆောင်တော့မောဟမီးလောင်ဟုတ်လားမှန်ပါပါအေးလက်ဝိလက်ပါသိတော့ကဲ့သို့မန်ရစ်ပြီးစားမယ်ဆိုရင်မာနမီးလောင်ပါဘူးငါစားတယ်ဆိုရင်အဲ့ဒီလိုကိလေသာမီးအပူတွေမလောင်စေနဲ့လို့မိတ်နာမှန်ပါပါအဲ့ဒီတော့မှသာမဏေငယ်လေးကတတိဝင်လာပြီးတကားလားတရားဆင်ခြင်းတယ်ဘိသဝကနာဆင်ခြင်းဘိသဝကနာဆင်ခြင်းပြီးတော့မှတရားဆင်ခြင်းနဲ့စားခြင်းဒါကနန္တရာစားနေတာကသူမဟုတ်သာမဟုတ်စားရမယ်နိယောအဲ့ဒါလို့ဆိုဒိဋ္ဌိပြုတ်တာပေါ့မှန်ပါပါဗျာစားတဲ့ယုံနာဟာလဲစားစေအခိုက်တမှာပဲပြည်ပြည်တည်နေသလားပြည့်သွားလားမှန်ပါပါဗျာစားတဲ့ယုံနာဖြစ်ပြက်ကဘာသစ္စာသာမဟုတ်ပါဗျာစင်ကျင်တဲ့ညာကသာမဟုတ်ပါဗျာတဏှာဥပါဒံကံဒီဟူသောကိလေသာတွေသေးတာကသာမဟုတ်ပါဗျာနှောင်းခန္ဓာမလာတာကသာမဟုတ်ပါအဲ့ဒီလိုတရားဆင်ခြင်းပြီးစားလိုက်တာဆွမ်းစားလို့လည်းပြီးအာသဝောလည်းကုန်ခန်းပြီးတော့ယဟန္တာသာမဏေလေးဖြစ်သွားပါတည်းဆိုတော့သူ့အတွက်လည်းအကျိုးများအလူတကာအလူမာတွေကလည်းယဟန္တာကိုလှူပါတာဆိုတော့အကျိုးမများဘူးလားအလူချင်းအလူမာတွေလည်းချီးမြောက်ရမရောက်ဘူးလားရောက်တယ်ဘေးယောဂီတို့လည်းပဲဒါယဟန်ပဲနော်အာဂါရိကယဟန်အနာဂါရိကယဟန်လို့ယဟန်နှစ်မျိုးရှိတဲ့အ ਨੇ ကယောဂီတို့လည်းအခုနေကတရားအားထုတ်နေတာအာဂါရိကယဟန်လို့ခေါ်ပါလေယဟန်ဆိုရင်ယဟန်လို့နေယဟန်လို့စယဟန်လို့သွားယဟန်လို့ကြည့်ရမှာမဟုတ်ဘူးလားဟုတ်တယ်ကျင်းလိုက်ရင်ကိုယ်ကလည်းအကျိုးများအလုတကာအလုမများလေအေးအဲ့ဒီလိုဆင်ခြင်ပြီးတော့စားရမယ်အဲ့ဒီလိုဆင်ခြင်ပြီးစားမယ်ဆိုရင်ဖြင့်ဘောဇနာမတ်တင်ညူဖြစ်ပါတဲ့ဧဝံခောဘိက္ခဝေဘိက္ခုဘောဇဏိမတ္တညုဟောတိဘိက္ခဝေအံသောမြာဟုချက်တောဧဝံခောဤသို့လျင်ဘိက္ခုတန္တရာဘေတွေးကြောက်တဲ့ယောဂီပုဂ္ဂိုလ်သည်အိနေဧဘောဇဏိစအသောအစာဟာရ၌မတ္တညုအတိုင်းရှိကိုတည်သည်ဟောတိဖြစ်ပါ၏အဲ့ဒါလို့ဆိုရင်ဘောဇဉ်ဤအတိုင်းရှိကိုတည်သွားပြီဟုတ်ပြီလားဟေးတရားအထုတ်တဲ့ယောဂီများအတွက်ဒီသုတ်တံဟာအမတန်မှပြည့်ပြည့်စုံစုံသိသိသိတတ်တဲ့အချက်လက်တွေပါပါတယ်နော်ဟေးဒါအရေးကြီးပါတယ်ဒကာကြီးဒကာမကြီးတွေဘယ်နေရာပေးဌာနသွားတရားအထုတ်လို့ဒီသီးတွေရှိနေရင်ဗျာဆင်ញင်တာပေါ့နော်ဒီမှာလဲဆင်ញင်တတ်တယ်မသိရင်ဆင်ချင်ခြင်းပေမဲ့လို့ဆင်ញင်တတ်ဘူးဒီမှာမသိပဲအခုသိသွားပြီအခုသိသွားပြီမို့လားဟေးသိကျေးဇူးများပါပြီ။နောက်တကနံပါတ်၄က노자တက်ကြွတဲ့စိတ်ဓာတ်ရှိရမယ်။ကတိစဘိကဝေဘိက္ခုဇာကရိယအနုယုတ်တော်ဟောတိဘိကဝေယံတို့များဟုချင်းသားတို့ကတိစဘေတုလည်းယံဘိက္ခုတန္တရာဘေတွေးကြောက်တဲ့ယောဂီပုဂ္ဂိုလ်သည်ဇာကရိယ노자ခြင်းကိုအနုယုတ်တော်အဖန်ဖန်အာထုတ်သည်ဟောတိဖြစ်သည်။နှုတ်ကြတက်ကြွားတဲ့စိတ်ဓာတ်ရှိတယ်ဆိုတာဘယ်လိုလဲ။ဣဒဘိခဝေဘိက္ခုဓိဝတံစင်ကမေနနိတိဇာယ
Avaraniyehi dhammehi saitam pari todedi. Bhagavaya no miyau chedaro ida idadana ro nai. Bhikkhu dandara vedwe jaude yogi bogodi. Dhiwadan ne akhanai. Nikimai ubyora. Dhiwadan ne akhanai. Singamena zhinya shau chimpin lagao. Nidizaya thainyimpin lagao. Avarani yehi manya bunya nebangu dam yeda gondo. Damehi nivarana dayaruma seitan seigo. Parito diti sinje siyame. Nigimai atho bongu holai pare. Nigimai solosi yene. Sinya shau yue pisi. Thai yue pisi. Yate idiyaboga eri tema padwale. Sinya shau to yate idiyabule eri te padwale no. နေခင်မိုင်းမှာဣရိယာပုတ်၃ပါးနဲ့အပြည့်အထံမဏိမနာကျူစားရပါပါပါဘုရားယောဂီတို့မဉ္ဇဉ်ပုညာနိဗ္ဗာန်မရအောင်တားမြစ်ကန့်ကွက်နေတာဒီတရားမောဘာဘူးနိဝရဏတရားတွေပါပါပါဘုရားအဲ့ဒီတရားတွေတခါတည်းကိုယ်စိတ်အစင်မှာဝင်ပြီးတော့မပူးနိုင်ဘူးပါပါဘုရားကိုယ်ကတခါတည်းတတိဝရိယသမာဓိပညာတွေနဲ့တွန်းခွာထားရပါပါပါဘုရားဟုတ်ပြီလားပါပါဘုရားအေးတွန်းခွာထားရမယ်တဲ့ လျောင်းနဲ့ဣရိယာပုတ်နေပိုင်းမှာမထည့်ရဘူးတဲ့။အများတို့ကတော့လျောင်းလိုက်တာတော့မပြောပါနဲ့။တရားတော်ဘုရားပြီးရင်လျောင်းနေပြန်ပြီ။တရားတော်ဘုရားပြီးလျောင်းနေအဲ့လိုမဟုတ်ဘူးတဲ့။မှန်ပါဗျာ။ဟုတ်ရဲ့လား။မှန်ပါဗျာ။ဈဉံရှောက်တဲ့နေရာလေးဈဉံရှောက်တဲ့အခါမှာအကြမ်းမရပြင်မိမိရှောက်လို့တဲ့ဈဉံဥမာတဲတဲ့မမချေစုံရ။ရပြီတကလား။ ชื่อโหเลดองกันเนี่ยจีมาครับโหดีๆไม่จีเอามาครับจีพี่แล้วมาปฐมใบมาผนองนี้อ่ะซ่าพี่แล้วจั่วจั่วเลยจั่วเลยจั่วเลยโหลตีไปมาครับเอ้ยจั่วพี่แล้วมาพี่ๆจีลั้นเนี่ยอาการจะโดนลั้นเนี่ยลั้นเนี่ยลั้นเนี่ยโหลตีไปมาครับเอาชื่อต้องชะเปลี่ยนโหลเลยผนองนี้อ่ะซ่าชะเลยมั้ย เออจ้าတော့ခဏလေးနဲ့ထိတာနဲ့တပြိုင်တည်းတည်းထိတယ်ချားတယ်ချားတယ်ချားတယ်လို့အကြမ်းကြီးအဲ့ဒီ၃ဘိုင်းလောက်ပိုင်းပြီးမှတ်ကျွားတယ်လမ်းလေချအရမဘိုင်းအဲ့ဒါပဲမှတ်အောင်အလေးအကျင့်ရအောင်ဘယ်ဘက်ခြေတော်ကလေးကျွားလဲဒီတိုင်းပဲကျွားတယ်လမ်းလေချအဲ့ဒီအမှတ်ကလေးအလေးအကျင့်တခါတည်းများလို့ တော်တော်လေးစိတ်ကလေးတည်ငြိမ်မော်ရပြီဆိုတဲ့အခါကျတော့မှနောက်ကပင်ညာလေးဝင်ပြီးဆင်ញံလိုက်ပေါ့မှန်ပါဗျာအရမခြေတော်ကြွားတယ်လမ်းနဲ့ချတယ်လို့မှတ်နေတော့ကသမထသမာဓိမှန်ပါဗျာအခုညာဝင်လိုက်ပါဘယ်လိုဝင်မလဲကြွားခြင်းဒါကနန္တရကြွားတယ်ခြေတော်ကြီးကသုမဟုတ်နန္တဟုတ်ပါဠိနေလို့အဲ့ဒါလို့ဆိုရင်ဒိဋ္ဌိပြုတ်သွားတာပေါ့မှန်ပါဗျာဒါဖြင့် ကြွားတဲ့ယုံနာဟာလဲလမ်းတဲ့အတိရှိသေးလားရှိပါဘူးဗျာဒါရှိတော့မလဲလမ်းနာကလမ်းတဲ့ယုံနာဖြစ်နေပြီလေကြွားတဲ့ယုံနာဟာကြွားစေခိုက်တာမှာပဲဗာဖြစ်ကြွားစေခိုက်တာမှာပဲဖြစ်ပြီးပြည့်သွားတယ်ဒါဖြင့်ကြွားတဲ့ယုံနံကဖြည့်ပြဲရှူတဲ့ညာကမဲ့ဩဒါလို့ဆိုရင်မဲ့ကင်လမ်းပေါ်မှာရှောက်နေပါဘူးဗျာမဲ့လမ်းပေါ်ရှောက် ဒါနည်းဒကာကြီးတွေတော်မကြီးတွေကြွားတဲ်ယုံနံဖြစ်ပြက်ကဘာသစ္စာသစ္စာပါဗျာရှုတဲ့ဉာဏ်ကသစ္စာပါဗျာကနာဥပါဒံကံဆိုတဲ့ကိလေသာတရားတွေကြားမဝင်တာကသစ္စာပါဗျာအမှုရိယချိုးလို့နောက်ဒုက္ခပြတ်တာကသစ္စာပါဗျာအဲ့ဒါလို့ဆိုတော့ဒါသစ္စာရှိလန်းဘောသစ္စာပါဗျာဘာရှိလန်းတယ် ကနိယပြင်နိဗ္ဗာန်ဘက်ကိုခြိတက်နေတဲ့ခြိလမ်းပေါ်ဗျာဟုတ်လားဟုတ်ပါဘူးဗျာဒီလမ်းနဲ့အပိုင်းလက်ဒီတိုင်းဆင်ញံမှာခြားတဲ့ဘိုင်မှာလည်းဒီတိုင်းဆင်ញံမှာကြွနေတော့ငါယုတ်တော့နန်းတွေလမ်းရအထိမရှိကုန်ကြီးကြွနေတော့ငါချုံဆုံးပြီလေအနိစ္စဒိဋ္ဌမြင်နိုင်စေမှန်ပါဗျာငါ့ကိုသိကောင်းပါလေနော် จั่วไก่จั่วสินตติสินจั่วจินไส้เนจั่วยุ่งเมจั่วสินจั่วไก่ตติไส้ชุไลมรรคบวาสิจินจั่วเสนันยุ่งจั่วสินชุ่งอหุญญมาทินอิริยาปัฏฐะจินลังปะ
ဒီကနိဗ္ဗာန်ဝင်တဲ့ဒါဣရိယာပဌဘာဝဣရိယာပဌကျင့်စဉ်မှန်ပါပါဗျာအဉ္ဉံကမ္မထာဆိုတာဘုရားအဆူဆူလက်မလွတ်တဲ့ကမ္မထာဒေနံကမ္မထာရှောက်မရှောက်လန်းရှုမပွားများအားထုတ်လို့နိဗ္ဗာန်ဝင်သွားတဲ့အရှင်မြတ်တွေသာသနာမှာများစွာရှိပါတယ်ဟုတ်လားအေးလမ်းနဲ့အပိုင်းမှာလည်းဒီတိုင်းပဲလမ်းနေတုန်းကရုတ်တုံနန်းတွေခြားရာအထိမရှိကုန်ကြီးလမ်းနေတုန်းကချုံဆုံးပြီလေအနိစ္စဒိဋ္ဌမြင်နိုင်စီလမ်းကြိုက်လမ်းစင်တတိရှင်လမ်းကျင်စိတ်နဲ့လမ်းယုံမြင်လန်းစဉ်လန်းကိုက်တတိဆိုင်ရှုလိုက်မှခါပွားစေခြင်းလန်းစေနံယုတ်လန်းစဉ်ချုပ်အဟုတ်ညံမာထင်ဣရိယာပဒကျင်လန်းပြဒီကနိဗ္ဗာန်ဝင်ခြားတဲ့အပိုင်းလေဒီတိုင်းပဲခြားနေတော့ငါယုတ်တုံနံတွေကြွရာအထိမရှိကုန်ကြီးခြားနေတော့ငါချုံဆုံးပြီလေအနိစ္စဒိဋ္ဌမြင်နိုင်စေခြားကြိုက်ခြားစင်တတိရှင်ခြားခြင်းစိတ်နဲ့ခြားယုံမြင်ခြားစင်ခြားကြိုက်တတိဆိုင်ရှုလိုက်မှခါပွားစေခြင်းခြားစေနိုင်ယုံခြားစင်ချုံအဟုတ်ညံမာထင်ဣရိယာပဒ္ဒကျင်လန်းပြဒီကနိဗ္ဗာန်ဝင်လို့ပညာရှိတွေဆုံးမတဲ့ကြပြလေးတွေမှတ်ဖို့သိကောင်းပါလေ။မှန်ပါပါဗျာ။အေးအဲ့ဒီလိုနေပိုင်းမှလည်းပဲနိဝရဏတရားတွေမဝင်နိုင်အောင်ပြင်းပြထန်ထန်ကြိုးစားပွားများအားထုတ်ပါ။မှန်ပါဗျာ။ညာပိုင်းကြခရံတော့လည်းပဲညာပိုင်းမှညင်းကို၃ပိုင်းပိုင်းလိုက်။မှန်ပါပါဗျာ။ပူရိမယံမေဇိမယံပစ္စည်းမယံလို့ညင်းဘယ်နေရ။၃ပါပါဗျာ။အဲ့ဒီ၃ညာရှိသေးနဲ့ပူရိမယံပစ္စည်းမယံနှစ်ယံကိုအခုနနေကင်းပိုင်းလိုပဲအားထုတ်ပါတဲ့။ဒါပြင်တပည့်တော်တို့ဘယ်အချိန်အိယာမှာလဲဘုရားမေးတော့မစ္စည်းမယံအလဲယံတယံအိပ်ပါတဲ့ဟုတ်လား။အိတာတော်မှမြတ်စွာဘုရားကတတိလက်လွတ်မအိပ်လိုက်ပါနဲ့ဆိုပြီးတော့အိမ်ကြီးလေးသင်ပေးသေးတယ်။ဟုတ်ရဲ့လား။ရတ္တိယံမစ္စည်းမယံမံဒဂိနေနပသေနာတိဟသေယံကပေတိအာရိပါဒံဣစ္ဆဒာယသတောတံပဇာနောဥထာဏသိညာမနတိကရိတဝရတ္တိယညိဤမိသိမယာမမိသိမယံ၌ဒဂိနေနပသေနာလေယနံဘာဖြင့်ပါရိလေယခြေပေါ်၌ပါရံလေဝဲခြေကိုဣစ္ဆဒာယဇင်းငယ်လွန့်တင်ထား၍တတောတတိရှိသည်ဖြစ်၍သမ္ပဇာနောပညာစင်ញင်နှင့်ပြည့်စုံသည်ဖြစ်၍ဥထာဏသင်ညာဘယ်ချိန်ထပြီးတော့ပါလုံးမဲဆိုတဲ့အမတ်သင်ညာကိုမနတိကရိတဝါနှလုံးတွင်၍တိဟတေယမြတ်သောချင်းသည်မင်းဤအိတ်ချင်းကဲ့သို့သောအိတ်ချင်းမျိုးကိုကပေးတည်ပြုရမယ်ဝါအိယမေမှန်ပါဗျာဘုရားအိမ်ပုံအိမ်ကြီးလေးတောင်သင်ပေးသေးတာမှန်ပါဗျာဒကာကြီးတွေဒကာမကြီးတွေပြည့်စုံတယ်နော်ဟေးတန်းကောင်ရံအချိန်မှာမြည်ကြည့်မရအချိန်မှာအိတ်တော့မယ်ဆိုရင်ညာဘက်ကလေးကိုဆောင်းပါတဲ့အိနီးရ၄မျိုးလောက်ရှိတယ်ပဲလက်ကြီးလည်းမအိပ်ပါနဲ့အဲ့ဒါပြိတ္တာများအိနီးတဲ့မောက်ခုံကြီးလည်းမအိပ်ပါနဲ့အဲ့ဒါအကြံတို့ညာတို့လူပြင်းများအိနီးတဲ့ဘယ်ဘက်လည်းဆောင်းမအိပ်ပါနဲ့တဲ့အဲ့ဒါကာမဂုဏ်သားတို့ရဲ့အိနီးတဲ့အရိယာသူတော်ကောင်းတို့ရဲ့အိနီးကဒဂိနေနပတ္တိနလက်ရနန္တောင်းဆောင်းပါသောတော့ညာဘက်ခြေတော့ကအောက်ကနေမယ်ဘယ်ဘက်ခြေတော့ကအပေါ်ကနေမယ်မှန်ပါပါတဲလေထပ်မထားပါနဲ့တဲ့ခြေမျက်စီချင်းဒူးကောင်းချင်းတိုက်ပြီးနားလာမယ်မှန်ပါပါဣစ္ဆာရာယဇင်းငယ်လွန့်တင်ထားပါမှန်ပါပါတင်နှပြီးတဲ့အခါကျတော့မှတတော်တတိရှိသည်ဖြစ်၍တတိလေးနဲ့ဆင်ញင်လိုက်မှန်ပါပါအိတ်ချင်းဒါကနန္တရာတုံးလုံးလဲအိတ်လိုက်တဲ့ခန္ဓာကြီးကမှန်ပါပါသူမဟုတ်ငါမဟုတ်ဣဋ္ဌာနံနိယောတတိထားလိုက်တော့ဣဋ္ဌာငါမဟုတ်ဘူးယုံနဲ့နံလို့သိတော့ဘာပြုတ်သွားနောက်တကသံပဇာနောပညာလေးနဲ့ဆင်ញင်လိုက်ပါဦးပညာလေးနဲ့ဆင်ញင်လိုက်တဲ့အခါကျတော့အဲ့ဒီဣဋ္ဌရဲ့ယုံနာဟာအိစဲခိုက်တံမှာပဲဖြစ်ပြီးတော့ဣဋ္ဌရဲ့ယုံနာဖြစ်ပြက်ကဘာသစ္စာရှုတဲ့ဉာဏ်ကကိလေသာတွေကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိဟိတဝိတ္တဆိုတဲ့ဝိတ္တတွေမဝင်တာက
နောက်တော့ကတဲ့ငိမ့်သွားတာကဒီအဲ့ဒါရှင်သေးများအဲ့တကယ်သူရှင်သေးများဒီအိပ်ပြီဆိုရင်ဘယ်တော့မှတတိလိုက်လို့မအိပ်ဘူးတခါတည်းရန်သူကချုပ်ကနေဆိုတာနဲ့အသိဉာဏ်ကြရတရားထုတ်တဲ့ယောဂီကလည်းပဲတခါတည်းနိုးဒီနဲ့တပြိုင်တည်းဖြည်းဖြည်းမဲလို့အဲ့ဒီလိုရှင်သေးများအိတ်တဲ့ကဲသူတတိလဲတတိရှိပြီးတော့အိရပါလိမ့်မယ်အဲ့ဒီလိုအိမယ်ဆိုလို့ရှိရင်ပြင်အေဝံခောဘိက္ခဝေဘိက္ခုသီလသံအဲအေဝံခောဘိက္ခဝေဘိက္ခုဇာဘိက္ခုဇာကရိယာနုယုံတော်ဟောတိဘိက္ခဝေယံတော်များဦးချင်းသားတို့အေဝံခောဤသို့လည်းယင်ဘိက္ခုတန္တရာဘေးတွေးကြောက်တဲ့ယောဂီပုဂ္ဂိုလ်သည်သာဂရိယံ노ကြခြင်းကိုအနုယုတ်တော်အဖာမအထုတ်သည်ဟောတိဖြစ်ပါပေ၏ဤနောက်ဆုံးမှာမြတ်စွာဘုရားကဤကုံအုပ်လိုက်တဲ့ဣမေဟိခောဘေကဝေသတုဟိဓမ္မေဟိတမနာကတောဘေကုအဘဘောပရိဟာနာယနိဗ္ဗာန်သေဝတန္တိကေဘေကဝေယံတော်များအိုချေတာတော်သတုဟိလေးပါးကုန်သောဣမေဟိဓမ္မေဟိဤတရားလေးဤတရားတို့နဲ့သမဏဂတောပြည့်စုံသောဘိက္ခုတန္တရာဘေးတွေးကြောက်တဲ့ယောဂီပုဂ္ဂိုလ်သည်ပရိဟာနာယမဉ္ဇဉ်ဘူဉ္ဇဉ်နိဗ္ဗာန်မှဆုတ်ယုတ်ခြင်းကအဘဘောမထိုက်တံနိဗ္ဗာန်အသေးဝါနိဗ္ဗာန်ဤသာလျှင်တန်တိကေအနိ၌နိဗ္ဗာန်သာနိဗ္ဗာန်ဤတန်တိကေဧဝါအနိ၌သာလျှင်ဟောတိဆရတိလဲလဲနေရ၏ဤတိဤသောဘဂဝါဘုန်းတော်၆ဆောင်ကိုပါကုန်နှင့်ပြည့်စုံပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝစာတိစေကျင့်စေဤအနေဖြင့်ကောင်းစွာမသွေဟောမိန်တော်မူခဲ့ပါ၏တည်း